လာကွာငါတို့တော်တဲ့မဝင်ခင်ကန်လေးပါလေးတက်အောင်ဘုန်းကြီးเจ้าကိုအရင်ဝင်ပြီးဝတ်ဖြစ်ကြစို့ကွာကောင်းတာပေါ့ကွာတကားလေးတို့ကဘယ်ကိုသွားကြမလို့လဲကွတပည့်တော်တို့ကရိုးမတော်တဲ့ကိုစေးမြစ်သွားရှာကြမလို့ပါဗျာတကားလေးတို့ရှာနေတဲ့စေးမြစ်ကအင်မတန်မှရှားတယ်ကွဖုံဖုံရဲ့တွက်ချက်မှုအရာခုတကားလေးတို့သွားမဲ့လမ်းမှာတကားလေးတို့ဘဝမှာတခါမှမကြုံဘူးတဲ့အဖြစ်အပျက်တွေနဲ့ရင်ဆိုင်လာရနိုင်တာမို့လို့ဖုံဖုံကမသွားပါနဲ့လို့မေတ္တာရက်ခံခြင်းတယ်။ဗျာတပည့်တော်တို့မှာဒီခရီးအတွက်အချိန်နဲ့ငွေကြေးတွေရင်းနှီးထားခဲ့ရတာကြောင့်ဖြစ်နိုင်ရင်တော့သွားခြင်းမိပါတယ်ဗျာ။တကားလေးတို့ကမဖြစ်မနေသွားရမယ်ဆိုရင်တော့ဖုံဖုံမတားလို့တော့ပါဘူး။တကားလေးတို့လမ်းခရီးမှာအန်ဒီရဲ့ကင်းဖို့အတွက်ဖုံဖုံလက်ဖွဲ့လေးတွေနှစ်ခုပေးလိုက်ပါမယ်။လမ်းခရီးမှာသတိဝိရိယရှိကြပါတကားလေးတို့ကဲနေမပူခင်သွားကြပြီတော့မင်းဝေငါတို့ဒီတောထဲကိုရောက်နေတာခုဆို9ရက်တောင်ရှိပြီကွာမင်းပြောတဲ့သူရောင်ပင်ဆိုတာလဲခုထိမတွေ့သေးပါလားကွာရွှေသိန်းရငါရဲ့လေးလာတွက်ချက်မှုတွေအထောက်အထားတွေအရဒီတောထဲမှာတေချာပေါက်ရှိမယ်လို့ခုထိငါယုံကြည်နေတော့မဲကွာသူရောင်ပင်ဆိုတာတွေ့ဖို့လည်းမလွယ်သလိုအင်မတန်အစွမ်းထက်တဲ့အပင်လို့ငါကြားဘူးထားတယ်ဒီတော့စူးစမ်းပြီးဆက်ရှာရမှာပေါ့ကွာအေးပါကွာမင်းကတော့မင်းအတွေးနဲ့မင်းဟုတ်လို့ပေါ့ငါမှတော့မင်းကိုယုံလို့သာလိုက်လာရတာထင်ထားတာထက်တော့ပင်ပန်းသားပဲဟာကဲပါခုလိုငါ့ကိုယုံကြည်ပြီးလိုက်လာတဲ့အတွက်လည်းကျေးဇူးတင်ပါတယ်ကွာလောလောဆယ်တော့နေမပူခင်ဆေးမြစ်တွေရသလောက်သွားရှာကြစို့နေတောင်အတော်ပူလာပြီငါတော့ခဏလောက်နားလိုက်ချင်နေပြီဒါဆိုလဲရှေ့နားမှာခဏနားကြတာပေါ့ဒီညောင်ပင်ကြီးအောက်ကအတော်အေးတာပဲအေးနေအေးမှဆက်ရှာကြတာပေါ့ကွာလောလောဆယ်တော့ဒီအရိပ်မှာခဏနားကြတာပေါ့ဘာနဲ့လဲဟာမှုေးတာလို့နန်းနာလို့နဲ့အေးကွာဘယ်ကလာနေရလဲမသိဘူးမင်းတော့မသိဘူးငါတော့ဒီအနံ့ကိုတဖြည်းဖြည်းနဲ့သဘောကျလာသလိုပဲတော်တော်ကြီးကိုမှုေးလာတာကွာမိုက်လိုက်တဲ့အနံ့လေးကွာလေလေးကအေးအနံ့လေးကမှုေးနဲ့တရေးလောက်တော့ကွေးလိုက်အောင်မယ်ကွာအကိုတို့သွားကြစို့ဟေးအောင်ရွှေသိန်းထဆမ်းပါဘာဖြစ်တာလဲမင်းဝေငါတို့ကဒီနေရာကိုဘလို့ဖြစ်ပြီးရောက်လာကြတာလဲငါလည်းမစင်းစားတတ်တော့ဘူးငါတို့မအိတ်ခင်ကဒီနားမှာဘာရွာမှမရှိဘူးလားလို့ရွာကြီးကဝုန်းခနဲပေါ်လာသလိုပဲအကိုတို့ကဒီရွာကမဟုတ်ဘူးထင်တယ်ညီမတခါမှမမြင်ဘူးဟုတ်အော်အကိုတို့ကခရီးသွားတွေပဲကိုညီမနာမည်ကမင်းနဒီပါဘာပဲဖြစ်ဖြစ်ညီမတို့ရွာကိုရောက်လာကြတယ်ဆိုတော့ညီမရဲ့ဧည့်သည်ပဲပေါ့ညီမအိမ်ကိုအလဲလိုက်ခဲ့ကြပါအောင်နော်လိုက်ခဲ့ပါအကိုတို့ရဲ့ညီမကကြိုက်မစားတတ်ပါဘူးအကိုတို့သွားကြစို့ညီမဘာဖြစ်သွားတာလဲဟိုဘာမှမဖြစ်ပါဘူးကိုညီမလက်ကဒဏ်ရာကိုထိမိသွားလို့ပါအဘဒီမှာရွာထိပ်မှာဧည့်သည်တွေတွေ့လာလို့အိမ်ကိုခေါ်လာတယ်ဩဧည့်သည်တွေကိုတခါတည်းခေါ်လာတာကိုသမီးဧည့်သည်တွေအတွက်ပြင်ဆင်လိုက်အောင်မယ်အဘဧည့်ခံထားပေးပါအောင်ကဲငါတူတို့အထဲကိုလာကြကွငါတူကြီးတို့လွတ်လွတ်လပ်လပ်သာနေကြပါကွယ်အဘကျွန်တော်တခုလောက်မေးချင်လို့ပါဒီလိုပါအဘကျွန်တော်တို့ကတောထဲမှာအမောဖြင်ရင်အိတ်နေကြတာပါအိတ်ရနိုးလာတော့ဒီရွာကိုတွေ့လိုက်ရတာပါပဲဒါကိုခုထိနားမလည်နိုင်ဘူးဖြစ်နေပါတယ်ဒါကအဘတို့ရွာကတော်ယုံလူမတွေ့နိုင်ပဲငါးပါးသီလလုံတဲ့သူတွေပဲတွေ့မြင်နိုင်တဲ့ရွာမို့လို့ပါကွယ်ငါတူတို့ကကံကောင်းလို့ရောက်လာကြတာပေါ့အကိုတို့အမဲကြော်နဲ့ငါးကြော်လေးသုံးဆောင်ကြအောင်နော်ငါးပါးသီလလုံတဲ့ရွာလို့ပြောပြီးဒီအသားငါးတွေကဘယ်ကရောက်လာလဲတခုခုတော့မှားနေပြီထင်တယ်ရွှေသိန်းမစားနဲ့